ီဒီယိုပရိသတ်များမင်္ဂလာပါရှင်။အခုတစ်ပတ်ပကံမြေမှထူးဆန်းထွေလာသိမှတ်စရာများကဏ္ဍမှာလောကနန္ဒဇီရီတော်မြတ်ကြီးအကြောင်းကိုတင်ဆက်ပေးပါရစေရှင်။လောကနန္ဒဇီရီတော်ကြီးကိုပကံရှင်ဟောင်းယဉ်ကျေးမှုနယ်မြေပကံမျိုးတင်မှာဖူးမြင်နိုင်ကြပါရယ်။လောကနန္ဒဘုရားဟာမြတ်ဗုဒ္ဓရဲ့ဆွေတော်ပွားတွေကိုထပ်နာထားတဲ့ဘုရားလေးစုအနက်ကတစ်စုပဲဖြစ်ပါရယ်။လောကနန္ဒပါဠိစကားလုံးရဲ့အဓိပ္ပာယ်ကလောကရဲ့ပျော်ရွှင်မှုပဲဖြစ်ပါရယ်။ရှင်ဟောင်းဘုရားတစ်စုဖြစ်ပြီးဇီရီပထိုးအမှတ်က1023ပါ။ဂေါတမဘုရားရှင်ရဲ့ဆွေတော်မြတ်ကိန်းဝေးဟာတတိယမြောက်ဇေတော်ကြီးတဆူဖြစ်ပြီးအေဒီ1059ခုနှစ်ကအနောယထာမင်းကြီးတည်ထားခဲ့တာပဲဖြစ်ပါတယ်။အနောယထာမင်းကြီးဟာတီဟိုကျွန်းကဆက်သလိုက်တဲ့ဗုဒ္ဓဆွေတော်ကိုထက်မှန်ပွားယူပြီးလောကနန္ဒသမောစိတ်အနီးကုန်းမြစ်မှာလောကနန္ဒဇေတီတော်ကိုတည်ပြီးဆွေတော်ကိုထာပနာခဲ့တာဖြစ်ပါတယ်။လောကနန္ဒဇေတီဟာရှေးဟောင်းဇေတီတဆူဖြစ်တော်လဲခေတ်အဆက်ဆက်ပြုပြင်မိုးမှန်ခဲ့တာကြောင့်ဇေတီအတိတ်လိုဖြစ်နေတာလဲဖူးတွေ့ရပါတယ်။လောကနန္ဒဇေတီအရှိဘတ်တစောင်းအတွင်းမှာတဲကြောက်အမာစားနဲ့ချုပ်လုပ်ထားတဲ့၆ပေခဲမြင့်နဲ့ဇာနာမုဒ္ဒရာရုပ်ပွားတော်ကိုဖူးမြင်နိုင်ကြပါတယ်။ဇေဒီရဲ့တိတာထင်ရှားတဲ့တွင်ပြင်ကတော့ရှင်မြောင်မြောင်ခေါင်းလောင်းပေါ်အခုံးဖြစ်ပြီးရှင်မြောင်ပုံအောက်ခံဖနက်ပေါ်ကနေတဖြည်းဖြည်းရှူးသွားတဲ့ပြစ်စင်ရ၃ဆင့်အပေါ်မှာထိုင်ပါတယ်။အောက်ပြစ်စင်ရ၂ဆင့်ရဲ့ဘတ်သုံးဘတ်မှာလေကားတွေတက်ဆင်ထားပါတယ်။ခေါင်းလောင်းပေါ်အခုံးဟာဘာအစင်တစားမှမပါပဲရိုးရိုးရှင်းရှင်းတူလုံးပုံဖြစ်ပါတယ်။ခေါင်းလောင်းအထက်ကဖောင်းရွက်တွေမှာအနုစိတ်ပန်းပုံတွေနဲ့တစားဆင်ထားပါတယ်။ဇေဒီရဲ့ထိတ်မှာတော့အဖိုးတန်ကြောင်မြတ်တွေစီချဲထားတဲ့ထီးတော်ရှိပါတယ်။ဗုဒ္ဓမြတ်စွာရဲ့ဆွေတော်ကိုဌာပနာထားရှိတဲ့နေရာကိုတော့တွားလို့မရပါဘူး။ဟိုးရင်တုန်းကတော့ထုံးဖြူဖြူဒုလုံးပေါ်အုပ်စီဇေဒီဖြစ်ပြီးများမကြခင်ကမှလုံးပြည့်ရွှေပင်းချဇေဒီဖြစ်လာတာဖြစ်ပါတယ်။ဇေဒီနဲ့ကက်လျက်စင်းညံမှာလူနှစ်ယောက်ထမ်းထားတဲ့ခေါင်းလောင်းနဲ့တစ်သားနဲ့ပြုလုပ်ထားတဲ့အေယာမစီကြီးတို့ကိုတွေ့ရပါတယ်။မြမပုံစံတင်မလူခွေထိုင်တော်မူဗုဒ္ဓဆင်းတုတော်တစုဇေဒီနဲ့ကက်လျက်တစောင်းထဲမှာရှိပါတယ်။အရှိဘတ်အာယုန်ခံတစောင်းရဲ့နောက်ဖက်မှာလောကနန္ဒလို့ရေးထားတဲ့ကြောက်စာနှစ်ချက်ထောင်ထားပါဗျ။လောကနန္ဒဆိုတဲ့နာမည်ဟာရှေးပကံရဲ့မူလဗုဒ္ဓအမည်လဲဖြစ်ပါကြောင်းဘ ഹു တုတအဖြစ်ရှာဖွေတင်ဆက်လိုက်ရပါဗျ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါရရှင်။